မတရားတင်အပ်ဥပဒေပုံမှန်ဆက်ခွန်တင်တဲ့တရားစွဲခံထားရတဲ့သတင်းသမားတွေဖမ်းဆီးခံရချိန်ကကင်မရာတွေကအချက်အလက်တွေဖျက်ဆီးခံရတာဟာရာဇသက်ကြီးဥပဒေအရရောသတင်းမီဒီယာဥပဒေအရပါကိုက်ညီမှုမရှိဘူးလို့ဝေဖန်နေကြပါတယ်ဒီသတင်းကိုတော့ကိုအာကာကပေးပို့ထားပါတယ်ရှင်ဒီဘောချင်းထောင်မှာလက်ရှိထိမ့်သိမ်းခံရတဲ့သတင်းသမားတွေစတင်ဖမ်းဆီးခံရစဉ်ကကင်မရာထဲမှာပါလာတဲ့အချက်လက်တွေဖျက်ဆီးခံရတယ်လို့ DPP အကြီးအကဲသတင်းတောင်ကိုရင်းနိုင်ကပြောပါတယ်။ဒီလိုဖျက်ဆီးခံရတာဟာသတင်းမီဒီယာဥပဒေနဲ့မကိုက်ညီပဲသတင်းသမားတွေအနေနဲ့ဥပဒေအကာအကွယ်ရတင်တယ်လို့မြန်မာသတင်းမီဒီယာကောင်စီကတုံ့တက်ပါတယ်။သတင်းမီဒီယာဥပဒေခံတုံ့ပုံမှန်ခုနှစ်ပါ။ဟာကျွန်တော်ကြည့်စမတ်ဖြစ်ပေါ်ဒီကဖိပခဖြစ်ပေါ်တာပေါ့။လူစားရမှာသတင်းတော်မြေကမှာသက်ဆိုင်ရာတော်ဝင်ရှိဖွဲ့စည်းရဲ့သတ်မှတ်ထားသောစီရင်ရတဲ့ဒီဂရင်းတွေဆိုလို့ရှိရင်ဒီလိုပြောရရင်တိုးမှရှိတဲ့ဒေးလုံးတုံးတဲ့ပစ္စည်းကိရိယာလာတဲ့ယူချက်ပစ္စည်းမပြပါဘူးဆိုတော့အခုကဒီလိုမျိုးတစ်ခွက်ဝယ်လို့ရှိပေးရမယ်ဆိုတော့ဒါကိုအဖမ်းစီရဲ့ကင်မရာတွေဖျက်ဆီးပစ်တယ်ဆိုတော့ကဒါဥပဒေကိုထိုးဖောက်လာကြတယ်ဆိုတော့ဥပဒေရဆိုတော့တာပြင်းကိုက်ခန့်ရှဲသဘောတူညီချက်မရှိပဲတသက်ခံပစ္စည်းဖြက်စီးတာဟာရာဇသက်ကြီးဥပဒေနဲ့လည်းမကိုက်ညီဘူးလို့တရားလွှတ်တော်ရှင်းနေဥရောပဆန်အောင်ကဆိုပါတယ်။ကိုက်ခန့်ရှဲရဲ့သဘောတူညီချက်မရှိပဲနဲ့လုပ်တယ်ဆိုတာကတော့ဥပဒေပြိုင်ရာပြောမှသူနဲ့တသက်ခံပစ္စည်းဖြောက်ပြမှုပေါ့။ရာဇသက်ကြီးဥပဒေပုံမှန်နဲ့ရတဲ့မှာဟိုကျူးလို့နဲ့ဟာကိုကာကွယ်ဖို့လည်းဖြစ်နိုင်တယ်။ဟိုလူဥပဒေနဲ့ဖြစ်ဖို့မဖြစ်အောင်လုပ်တဲ့သဘောလည်းဖြစ်တယ်။ဥရီနဲ့ပြန်ထားတဲ့2016မှာပုံလိကလွတ်လပ်ခွင့်ဥရီဆိုတာရှိတယ်။အဲဒီဥရီရကြည့်မယ်ဆိုရင်ဒါမသိနေလို့တဲ့ကိစ္စ။တုံ့ပြန်ချက်ကပဲပွဲစည်းပုံအခြေခံဥရီမှာလည်းပြဋ္ဌာန်းချက်တွေရှိတာပဲ။နိုင်ငံသားတွေရဲ့အခွင့်အရေးနဲ့ပတ်သက်တာ။ဒါကနိုင်ငံသားအခွင့်အရေးကိုလည်းထိခိုက်စေတယ်၊လူ့အခွင့်အရေးကိုလည်းထိခိုက်စေတဲ့အတွက်ပြည်လုံးမှုစီတည်ရတော့ပြည်လုံးမှုမဟုတ်လို့ပဲသုံးသပ်ရမှာပဲ။တရင်သမားတုံးကိုဇော်လ26ရက်နေ့ကစတင်ဖမ်းဆီးခဲ့ပြီးဇော်လ28ရက်နေ့ကအမှုဖွင့်ပြီးစတင်ထိသိမ်းခဲ့ပါတယ်။သူတို့ကိုဇူလိုင်လ28ရက်နေ့ကပထမဆုံးအကြိမ်ကြားနာစစ်ဆေးခဲ့ပြီးဩဂတ်လ18ရက်နေ့အထိရုံးချင်း၄ချိန်ရှိပြီဖြစ်ပါတယ်။ကိုရီးနိုင်ကိုပြဖို့အောင်နဲ့ကိုလိုဝီတို့ကိုဩဂတ်လ25ရက်နေ့မှာ၅ချိန်မြောက်ကြားနာစစ်ဆေးမှာဖြစ်ပါတယ်။ကျွန်တော်အားကပါ